ဆရာကြီးပါလားဆရာကြီးအေးကွာဆရာကြီးနေကောင်းပါရဲ့နော်နေကောင်းပါလေကွာဆရာကြီးမတွေ့တော့ကြာပြီဆရာကြီးရဲ့အေးမတွေ့ဆိုဆရာလေးအပြင်သိမ့်မထွက်ဖြစ်ဘူးဟာအခုတော့မှလေဟိုငါတပည့်ကိုစပင်းနေနေရှိလာတတိယလားဟိုဆရာကြီးကိုတီးတီးတက်တက်လာပြီးမကြောဖြစ်ဘူးဆရာကြီးခုနမှနော်ဆရာကြီးနားလဲပါလေကွာတို့ဆရာဆရာမတွေဆိုတာကစေတနာရေးဝါသနာရေးအနှစ်နာရေးနာသုံးနာကိုအခြေပြုပြီးမင်းတို့လိုကလေးတွေကိုအေးအောင်ကိုပုံပြလာကြတာမဟုတ်လားဟုတ်တယ်ဆရာကြီးရဲ့သိဟုတ်တာပေါ့ဟိုကျွန်တော်တို့ကလည်းဆရာကြီးရဲ့တုံတင်ဆုံးမမှုတွေကြောင့်ဒီချိန်ကြီးကိုကြီးပြင်းလာခဲ့ရတာလေညလိုက်မယ်အော်ဆရာကြီးဆရာကြီးလည်းကျွန်တော်တို့လာမယ်ဟိုတစ်ဖက်မှတစ်ဖက်လာမယ်လေကျွန်တော်ကဒီဘက်ကိုဒါခံစားနေရဆရာကြီးမလို့ကျွန်တော်ခံစားပြီးတေချာညက်ပြီးနေတာဟာလာမယ်လာနေနာတော့တစ်ဖက်တို့တစ်ဖက်ချင်းတော်တော်ကိုအကြည့်အစိုးနေတာပဲကွာဟာလာမှာပေါ့ဆရာကြီးရိတ်မယ်နော်ဆရာကြီးဆရာကြီး6တန်းနေတော့ကလေတောက်ယူခွဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆရာကြီးကျွန်တော်ရိုက်ခဲ့တာဆရာကြီးမှတ်မိလားဆရာကြီးရေးသိပြီပါကွာကျွန်တော်ကတော့ချင်းချင်းရှားရှားကြီးကိုမှတ်မိနေတယ်ဆရာကြီးတောက်ယူခွဲတာကျွန်တော်မဟုတ်ပါဘူးလို့ဆရာကြီးကအတန်တန်ပြောနေတဲ့ကြားကနေဆရာကြီးကကျွန်တော်ရိုက်ခဲ့တာလေဟုတ်တယ်နော်ဆရာကြီးဒီတော့ရာဒီဘက်ချမ်းမှုပြပါတော့ကွာဟောလာမှာပေါ့ဆရာကြီးပြပြပေါ့လာမယ်နော်ဟာဟေးမုတ်စိတ်မွေးတော့တော်တော်ရှင်းပြီပဲကျွန်တော်ရှင်းပေးမယ်လှသွားစီရမယ်ဆရာကြီးလှသွားစီရမယ်ရှင်းပေးမယ်ပြောင်းသွားအောင်ကျွန်တော်ရှင်းပေးမယ်ရပြီခုနတန်းနေတော့ကဆရာကြီးကျွန်တော်ကိုကောင်မလေးတွေရှင်းမှာဖင်လှန်ပြီးတော့ရိုက်ခဲ့တဲ့ဆရာကြီးမှတ်မိရလားမမီးပါကွာ3ချက်တော့ဆရာကြီးကြိမ်လုံးနဲ့3ချက်ရိုက်ခဲ့တာအေးမကွာနောက်ဆုံးချက်တော်တော်နားတယ်နော်ဆရာကြီးဘာလို့လဲဩမဟုတ်ပါဘူးကျွန်တော်လက်ခံမွေးရိုက်ပြီနော်